တားချန်နယ်ကိုအားပေးကြတဲ့မိဘပြည်သူများအားလုံးပဲ2023ခုနှစ်မှာစိတ်ချမ်းသာကိုယ်ချမ်းသာစွာနဲ့ပျော်ရွှင်စွာဖြတ်သန်းနိုင်ပြီးတော့ဆန္ဒနဲ့ဘဝတစ်ထပ်တည်းထပ်တူကြပါစေလို့ကျွန်တော်တို့စတားချန်နယ်မိသားစုကနေပြီးတော့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။လာမယ့်နှစ်သေး2023ခုနှစ်မှာစပြီးစတားချန်နယ်ပရိသတ်များအားလုံးဆန္ဒနဲ့ဘဝတစ်ထပ်တည်းထပ်တူကြပါစေ။လောကခွင်လန်းတွေလည်းဆင်ပြေပြီးတော့ရှေ့ရတဲ့မိသားစုနဲ့တို့တစ်နှစ်ပတ်လို့ပျော်ရွှင်စွာဖြတ်သန်းနိုင်ပါစေလို့စတားချန်နယ်မိသားစုကနေဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။ခုလိုအေးများတဲ့အချိန်ကသမယလေးမှာ Star Channel ကိုအားပေးနေကြတဲ့ပိတ်သက်များအားလုံးဆန္ဒနဲ့ဘဝအထက်တူကြကြပါစေလို့ Star Channel မိသားစုကနေဆုမွန်ကောင်းတောင်းပေးလိုက်ပါခင်ဗျာ။လာမယ့်2023ခုနှစ်မှာ Star Channel ပိတ်သက်များအားလုံးကျန်းမာချမ်းသာပြီးတော့ဘေးအန္တရာယ်ကင်းရှင်းကြပါစေ။တနည်းကြလုံးကိုကံကောင်းခြင်းနဲ့ရရှိပိုင်ဆိုင်နိုင်ပါစေလို့ Star Channel မိသားစုကနေဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။အားလုံးပဲ Happy New Year!